一只老亲，一个母亲搬一家，不过现在不要紧，我阿不拉牛，你阿你打的麻将几多钱？钱也够了，俺们辛苦你买，我将收买了不会多，多打点点钱到家喽。这家人ဒီကံကြီးဒီကံကြီးဘုရားကမဟုတ်နိုင်တာနဲ့ဒီကံကြီးရဲ့ဒီကံကြီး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 ဒီ
ဒါကဒီလို90ပြည်ယူတာ90ဒီကဲဒီကဲရေမှန်ရေလောက်ဒုက္ခကိုပုံကြီးလို့ခေါ်တယ်။ဒီမှာမှာကျန်တဲ့ခန္ဓာထားတဲ့ခန္ဓာဒုက္ခလို့ဆိုစိတ်တို့ဒုက္ခကျန်တော့ဒါနဲ့ဒုက္ခဒုက္ခမကျန်တော့ပါဘူးလို့ဒုက္ခဒီမှာရောက်တဲ့ဒုက္ခပဲကျန်ပါတော့ဒါပေမဲ့ဒုက္ခဒုက္ခဝင်တော့ကျန်နေတဲ့ကုန်ပြီလို့သင်္ခေတ်ဖြစ်တာ။ဘာသာကျင့်မတူလဲလို့ရှင်ရေကံနဲ့အမှားဓမ္မရဲ့ဘုန်းနဲ့တွေ့ပြီးတမုံတရုတ်ချက်တမုံတရုတ်ချက်ရေကံမှာမရေကံနဲ့ဒုက္ခကိုကြံမာဆိုးရင်လည်းဘယ်ဆရာဘုန်းကြီးကောင်းဆောင်ရေဓမ္မတွေကနာလဲနာလုံးလုံးလို့ပြောဟောတဲ့အော်တို့ရှင်ဒီကံရရှိတဲ့ယုံမှန်လေးကဒုက္ခတွေတော့ပြင်ကိုယ်အောင်ဆုံးလုံးလုံးမာကြီးအိုးတော့မှာပဲဆိုတာကိုသုံးဖို့ကိုစမ်းနိမောလည်းရှင်ဒုက္ခကိုပုံရရှိသေးရလားတရားဝရမတွေတခြားသူတွေကသိတာဘူးကြတာကဒုက္ခစုံတဲ့အလက်အဘယ်ဝင်ကြည့်တဲ့အလက်ကိုဒုက္ခဘူးကြတာကဒုက္ခလို့ဆိုတာသမုဒ္ဒာရိကမြားလာရတဲ့ဒါကြိုက်ပိတ်ခွင့်ရတယ်။တောင်းတဲ့ဥပဒါရမကမယုံတဲ့နည်းဒုက္ခကိုဒုက္ခကမတည်သေးရှိသေးဆိုတာကပြန်ပြောင်းဘူး။အဲ့ဒါကြောင့်ဆဲတဲ့ကံဒီတော့ခန္ဓာကအမှန်နဲ့ကလေးကြောင်းလာတာကသင်္ခါရလိုက်တာရှိတဲ့ဒုက္ခခန္ဓာဘဝဒုက္ခကိုရှိရတယ်ဆိုတော့ဉာဏ်ကြီးမဆွတ်လိုက်ဘူးပေါ့ဗျာ။ဒီတိုင်းရကြမယ်ဒီတန်ဖိုးတန်ဖိုးကြောင်မူကြမခရားလေးဖြစ်ကိုပရိလေးဖြစ်ခါနဲ့ဗာမင်းကဥဒ္ဓေလေးရမယ်ဇုံတုံရကြမယ်ဆိုရင်ကိုယ်ကဉာဏ်လေးရှိတဲ့ဒုက္ခလောက်ကြီးကျယ်တဲ့ဒုက္ခမုံတွေဟာဖြင့်ဘယ်နည်းနဲ့မှကုန်ဆုံးပြီးအလုံးလုံးပွားလို့မရဘူးဘာသာမောင်းနေတယ်အဲဒီကျယ်မောင်းနေတယ်အဲဒါကြောင့်ဘုရားကဟောတဲ့အကြီးတအားလုံးဝရှင်ရဲ့သံဃာဒုက္ခတော်ကိုရှိတယ်ဗျာ။မှန်ပါဗျာ။ဘုရားကဟောတဲ့သံဃာဒုက္ခတော်ကိုရှိတယ်ဗျာ။ဒါကြောင့်ဘုရားရဲ့ဓမ္မတွေကိုဘုရားမျိုးကမျိုးပါဘုရားမျိုးလို့ကဒုက္ခဆုံးရာကိုရှိနိုင်တဲ့ဉာဏ်ပေါ်လာဘုရားကျောင်းမျိုးလို့ပါလို့ပြောရ။
ဘာသာမလို့ဒီဘက်ကရံပြာမှာမလို့ခုဆိုလို့ရှိရင်ဆိုနေဒီကနာငါးရဲ့တစ်ပြန်ရှိတဲ့ဉာဏ်ကြီးအမြဲတမ်းဒီကနာငါးရဲ့ဘုရားမြေမှန်လေးဆိုတာမျိုးလားအဲ့ဒီဥစ္စာကြီးအညာဥမှာပြောတော့ဥပ္ပယကနာရဲ့ပုဂ္ဂိုလ်ဖြင့်ဒီလောကကိုကြောက်ကြည့်ကြတာဒီလောကလက်တဲ့အလုပ်ပဲလုံးဝရာဝင်ဥပ္ပယကိုကနာရဲ့ပုဂ္ဂိုလ်လို့ပြောတာပါဒုက္ခဝိသုဒ္ဓေသုဒ္ဓေမြေကြီးဆုံးလို့ဒုက္ခရောဒုက္ခဘယ်လိုလုပ်ကြည့်ကြလဲမျိုးဖြစ်လေအဲ့ဒါကအင်းကြီးထဲမှာရှိတဲ့ဉာဏ်မောင်မောင်ရတဲ့ဒုက္ခတွေကရောပါလားဘုရားအင်းမှာဒုက္ခဆုံးမှုရဲ့ဒီလိုဉာဏ်နဲ့တဲ့ပုဂ္ဂိုလ်မှရောက်လာဘူး။ဘုရားရှင်ရဲ့ဒီပါရုံနဲ့ရဲရဲမျိုးရိုးတွေကတော့ရှင်းတယ်။ဒါကဓမ္မရေကိုယ်ကိုယ်ကိုတနာနဲ့လုပ်တယ်လို့မအောင်လို့ပါလေ။ကိုယ်ကိုယ်ဆိုင်မှုကိုမကြောက်လို့လုပ်နေတဲ့ဒုက္ခမျိုးတောင်ကိုယ့်ရဲ့ဘုရားဘာဝန္ဒာဓမ္မတွေကမင်းရဲ့ရေမျိုးတွေမျိုးကမလို့ပါလို့လုံးဝရယ်လို့သင်ရတယ်လို့အဲ့ဒါကျေးဇူးတယ်လို့အမှုပါဒီလောကကဘုရားဗာနာမတူနေဆိုလို့ရှိရင်ဒီလောကကိုယ်တိုင်ကြည့်ကြည့်ရမယ်မဟုတ်ဘူးဘုရားအဲ့ဒါကြောင့်ဘယ်အမှုဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကောင်းဆောင်ဝိသုဒ္ဓါနဲ့ကျေးဇူးတင်အဲဒီကြောင့်ကိုယ်ကိုယ်ကမတူဘူးဆိုတာကဉာဏ်ကိစ္စမရဘူးကာမဒုက္ခကိုသမားရရက်တယ်။ဘောဇာရဘောဇာကာမဝေသမားရဘုရားကိုဆုံးရတဲ့ဥစ္စာပြုလို့ရခြင်းကိုယ်ကိုယ်ကိုမသမားရဥစ္စာများလို့ပြောတယ်။ဒါနဲ့ဆိုရတာကမနာရဘုရားကိုဘုရားကိုရလို့ပြောရရမသိဘူးလား။ဒါနဲ့မကောင်းရတဲ့ဆိုတဲ့ဥစ္စာပြုလို့ဘူး။ကိုယ်ကံဟူးကိုလောကဥစ္စာကကိုယ်ကံဟူးကိုပြည့်အသက်မပြောင်းလို့ဉာဏ်လာလို့ကမေဃဖိုက်ပြရှိတယ်။ဘုရားရှင်ကအဲဒါငြိမ့်ရောက်ကြမ်းပါလို့ပြည့်တယ်။ဘုရားရှင်ကဘုရားရှင်ကအရှင်ဘုရားမကြီးလို့ကိုယ်ကိုမကောင်းတော့ဘာလို့အသက်ရှိနေလဲပြောမှုဆိုမိတာဒီကဒုက္ခကြီးကြီးပြန်လို့ဆိုတာမလို့ပြောဘုရားတရားကိုကြားကြည့်ပြီးကြားလို့ဘုရားတရားကြီးရဲ့ဒုက္ခကိုကြံရသေးတယ်ဆိုတော့မသိရဘူး။ဒီလိုကိုကြားရတဲ့ဘုန်းကြီးတွေဓမ္မတွေနိုင်ဘူး။ဘုရားရဲ့ဉာဏ်ကြီးမှမဟုတ်ဘူး။ကိုယ်ရင်းကြည့်အောင်လို့ဆိုပြီးကြတာကဘုရားကိုယ်တော်ကျေလို့ဥဒ္ဒဟုလို့ဒါကြောင့်ကြည့်ကြအောင်။ဘုရားရဲ့မကြည့်နိုင်ဘူး။ကိုယ်ရေခရမ်းနာမည်ကြီးကြီးပါကလောမှာဒုက္ခတွေကလေးကြီးပြန်နေတယ်အဲ့ဒါကဘုရားဟောတော်မူတဲ့ဘုရားဖြစ်ကြလို့ပြန်မကမ်းနိုင်ဘူးဆိုဘုရားကရောက်မှာမဟုတ်ဘူးဒီလိုမျိုးဖြစ်ကြတာကိုယ်ကြီးပါကရာဃာမလို့ကိုယ်ဖြစ်ကြတာဆက်သွင်းတဲ့လောမှာကိုယ်ကိုယ်ကိုယ်တနာတဲ့ပုဂ္ဂိုလ်ဘုရားကဘာမှမလုပ်ရဲနဲ့ဘုရားဒုက္ခတွေကိုဘယ်ကြောင့်လဲဒီလိုဖြစ်နေလဲဘာဝနာကိုကိုယ်နာမပြတ်သေးတယ်ဘုရားသူရောသူ့ဥပ္ပေလည်းပုဂ္ဂိုလ်နဲ့အတူတူပဲဘုရားရဲ့အရှင်ဘုရားကြောင့်ကြံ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 ပေါ်ပေါ်ကြံကြံဆိုတဲ့ဝိနည်းရှင်ကြရတဲ့ဘုရားကဘောပါရဒါလည်းဖြစ်ရှင်ကြရတယ်ဘုရားရဲ့ဒုက္ခတွေကအမှန်တော့မရှိတတ်မှာဥပါဒေဝနာဆိုတာပေါ်ပြီးပေါ်ပေါ်များများတယ်ဆိုတော့ဘုရားကဗောဓမာကြီးဖြစ်ပါလေဘုရားကဒီကအောင်ပါကံရှင်ငယ်မပြီးနိုင်ဆိုတာဖြစ်နေတယ်ဒါကြောင့်ဘုရားရောင်ဘုရင်ကံကဘာလို့ဆိုလို့ရှိရင်ဒီလိုကောင်းတဲ့တောင်းခြင်းခြင်းရာဝဏ္ဏဝံကြည့်တော်ကောင်းလာတယ်။အာဟုဇာရကကျင်ပြီးတော့ဘုရားပူဇော်တယ်။ဘုရားနဲ့တောင်းပြရတာလေ။ဘုရားနဲ့တောင်းလို့ဒီကိုယ်တော်ကိုကိုကြည့်လာကြရဲ့။ဒါဘုရားကောင်းနဲ့တောင်းတဲ့
ဒီမှာတော့ကျင်းဒီလိုမျိုးတော့မှားလို့ကိုယ်ကညာဘူးဆိုတော့ဒီလိုပဲကျင်းတယ်ဒါကြောင့်တဏ္ဍာရေနောက်တဲ့ဆက်ကွန်းကြတော့ဘာမှကြောင်ဝန်တော့တော့ဘာမှမစိုးတော့တဲ့ဘာမှဘာမှဒီလိုတော့ညာရမယ်ဆိုမှတော့သစ္စာတရားညာရမှာဘူးဗျာအဲ့ဒါဒီဘာဒီအဆောကတော့ရောက်ရောမြေကြီးမှာမြန်မာပြည်ကဒီလိုပြောရတာဖြစ်တယ်။ဒါမဖြစ်လို့ဘူးကွာ။သစ္စာတရားကလက်ရည်ကျယ်ကွာလို့ပြောတဲ့ဖြစ်လေ။ဒါလည်းသူသစ္စာကံဒီလိုကြောင့်ပုဂ္ဂိုလ်တွေလည်းနားလို့ရတဲ့ပုဂ္ဂိုလ်ဖြစ်လို့တော့ကြောင့်ဘုရားပါဝင်တယ်လို့ဟောတယ်ကွာ။ဉာဏ်ကကုဏ္ဏဘက်ကပါတော့ကုဏ္ဏဘက်ကသစ္စာဘုရားနာရောက်ရှင်သစ္စာဘုရားကဘာတော့မပါကုန်ဘူးသစ္စာဘုရားနာမှုဆိုတော့ကုဏ္ဏဘက်ကဘာဓမ္မဝေမာရီဇောမောင်ရှင်လို့ပြောဘယ်လိုလဲမာဒီကရမလို့ဆိုတော့ဆိုတာကတော့ရှိတယ်မလို့အဲ့ဒါတော့တောက်တာကသူတို့ဉာဏ်ကွာပြုတယ်လို့ဆိုတာဖြစ်ဗရာဓမ္မရောင်းလို့ကြာလို့မင်းတို့မင်းကြီးကတော့တောက်တာကလည်းကောင်းတာရောင်းတော့မှာလည်းကြာတော့ဆိုတော့ဘာသာလို့ငုံဆိုပြီးပြောတယ်အမိစ္ဆာကမိစ္ဆာလို့နှလုံးသွင်းတယ်ဘယ်လိုကြောင့်လဲကြာတော့ဒုက္ခရေဒုက္ခရေမလုံးဘူးနော်အနတ္တရေအနတ္တရေမလုံးဘူးနော်အန္တအတုဇာရေအတုဇာရေမလုံးဘူးနော်ဒါလေလေသာဃာမရေရှုနေတဲ့ပုဂ္ဂိုလ်ကိုကျင့်နေတော့အမိစ္ဆာကလည်းမနိုင်ကြတယ်လို့ပြောကြတယ်ဒုက္ခရောအနတ္တရောအမိစ္ဆာဆိုတာကကာယဝဏ္ဏီတွေကအတ္တပါပဲ။ဒါကတော့အလုံးစုံတွေကဒီလိုပြတာအပါဝင်ပြနေပါတော့လားလို့မဆုံးနိုင်ဘူး။အားလုံးကဉာဏ်ကြောင့်မလို့ဒီကာရမလို့အမှုလို့ဓမ္မကိုကြည့်တယ်မင်းကဒါကြောင့်ကြောက်ကြပါဘူးလို့အင်္ဂါဓမ္မနဲ့ပြည့်စုံတယ်။တောင်းလို့ဒီပုံမှန်နဲ့ပြည့်စုံတယ်ဆိုနေရဘူးလို့ရပြောလို့အကျော်ကိုရှင်းရတဲ့တောင်းရင်ကြောက်ဒီမှာမှအဆုံးမြင်ရတာပဲ။တောင်းလို့ရှင်းရတယ်လို့ရတာမဟုတ်ဘူးနော်။တောင်းလို့ဆိုလို့ပြည့်စုံတယ်ဓမ္မလို့ဒီလိုအောင်ဒီဆံရကိုမျိုးပြည့်ကိုယ်ကိုယ်ကောင်နဲ့ကိုယ်ကောင်နဲ့ကိုယ်ကောင်နဲ့မအားဘူးမလုံးနိုင်ဘူးလက်တော်ကမတတ်နိုင်ဘူးကိုယ်ကိုယ်ကိုယ်ကြည့်ရတော့ကိုယ်ကြည့်တာကခဏကဒုက္ခရမရှိတဲ့ပုဂ္ဂိုလ်ကိုကြည့်ကြည့်နေလို့ကြည့်ကြည့်ရတော့ဘယ်လိုလဲတော့တော့ဒီလောကကဘာလို့ကြည့်နေလဲတရားတော်မှာဝတ်ကြည့်လို့ကြားလို့ရလို့ဆိုတာဆုံးလေဆုံးလေဆိုတာကိုလူကြီးကမပါပါဘူး။ဒါရောကြောင့်ဘုမရဲ့နာမည်ပြည့်စုံတဲ့သဘာဝမှကိုသိနေတော့ကြ။အော်ဘုရားကစိတ်တည်းကိုရှင်ကိုစိတ်နဲ့သုံးနဲ့ပြင်းတာ။ဒီဘုရားရဲ့လားဆိုတဲ့သဘာဝမှကိုဝမ်းမြောက်ကြ။ဒါဒုက္ခဖြစ်ဘုရားဆက်ပြီးပြောပါအောင်။ဘုရားကဘာပါလို့မလဲလို့ဘာဝမတွေ၅ရမှာသိပြီးဆက်ကြောက်ပါနော်။ဘာလို့ဒီဥပဒံကိုပရမတ္တံကလောဘဓမ္မဒီကြတဲ့ဓမ္မလို့ဓမ္မရုပ်ပတ်ကြည့်လို့အဲဒီမှာလာကြတော့ဓမ္မလို့ဓမ္မရုပ်ပတ်ကြည့်ဆိုရယ်ဘုရားကတရားမြတ်ရာရဲ့တရားနဲ့တရားပြည့်နေတယ်။မြတ်ရာမြတ်လို့ကိုယ်တရားပြည့်နေတယ်။မြတ်ရာမြတ်လို့ဆိုတော့ဘုရားမြတ်ကမြတ်ရာ။ဘုရားမြတ်ကအဲ
်ပြည့်မြင်လာတဲ့ကောင်မှန်ပါရဲ့အဲ့ဒီပြည့်ပြည့်မြင်တော့မှဒီပြည့်လုံးလို့ပြည့်ပြည့်ဆုံးတဲ့မိစ္ဆာမမြင်ရဘူးဘုရားတော်ကြီးဘုရားဓမ္မကိုလုံးဝတတ်တဲ့ဒီနဲ့ဒုက္ခဆုံးမြင်တဲ့အကျင့်ကိုသူကျင့်ရမှဖြစ်ပါဘုရားတော်ကဒုက္ခမြင်လာရဲ့ဒုက္ခမြင်ကြောက်ကြရလို့ရတဲ့ဘုရားရဲ့ဒုက္ခမြင်လို့ဆိုဒုက္ခမြင်လို့ပြောပြမှာလို့မြင်လို့ပြောရင်မြင်လို့ပြောရမယ်ဆိုတာဒါရောမြင်လို့ပြောရမယ်ဒီကောင်ကပြောတာဒါကြောင့်ဝိညာဉ်ပညာကတော့ဘာလို့မျိုးသူ့ပြဘုံညာမျိုးဖြစ်နေလဲ။ဘယ်လိုမျိုးသူ့ပြဘုံကိုသိထားကြမှာလဲ။ဘယ်လိုမျိုးသူ့ပြဘုံကိုသိထားကြမှာလဲ။မြေညာမျိုးကိုသင်္ခါရကဟော။ဘယ်လိုမျိုးသူ့ပြဘုံကိုသိထားကြလဲဆိုရင်သူတဲ့မျိုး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 ကိုမျိုးသေးလို့မျိုးဓာတ်တော်မျိုးနဲ့တွားရတာ။ဘာဖြစ်ကြလို့လဲလို့မျိုးညာမလို့ပါဘာသာကြာဖြစ်တာဘာသာမှာလည်းကြာဘာသာဖြစ်တာဘာသာဖြစ်တာဒါကဘာသာကြာဖြစ်နေတဲ့ပုဂ္ဂိုလ်ကဘာသာပြည့်စုံခြင်းမြတ်စွာဘုရားတော်ကသူ့ငါဘာလို့ဘာသာကြာတဲ့အလုပ်ကတော့တော်လာတာဘာသာကြာတဲ့အလုပ်ကိုဘာသာမျိုးတစ်ခုဒီလိုဆိုလို့ပြောတယ်ဘယ်မှာမှာဒီမျိုးဆိုလို့ဒါဆိုမြင့်စီတဲ့ခံမှာပေါ့ဒီဖက်တာကိုကြည့်နေကြလို့ပြောတာကဖက်တာမျိုးကြည့်နေမြင့်တယ်ဘာကြောင့်လဲဆိုတော့ကူးလို့ဘုရားဘယ်လိုဒီလိုလဲဘာလို့တားတော့ကြာရဲ့လို့ဒါဆိုဒါလို့ပါလို့တားတော့ကြာရဲ့လို့တားတော့မြတ်ကလေးဒီလိုမျိုးတွေ့လာရင်ဒါကြောင့်မြတ်ရှိတဲ့ခံလို့ပြောတာဒီလိုကိုသိနေတာဒါကြောင့်အဲဒီလိုမျိုးဒါကဘာမှလည်းသိချက်ကလေးကိုပြောတယ်ဆိုလို့ရှိရင်အမှန်တရားကိုပြောတော့ဘာမှမလုပ်ဘူးတဲ့မြတ်ရှိတဲ့ခံကလည်းဒါကဘာလဲမြတ်ရှင်ဆိုတာကမြန်မြင့်ကြီးမပြောက်ရှင်ဘာလို့လဲမြန်မြင့်ကြီးမပြောက်ရှင်ကလည်းဘာဝမလဲမြန်မြင့်ကြီးမပြောက်ရဲ့ခါကြလို့ရှင်ဘုရားသစ္စာဆိုတာကဘာဝမကိုမြို့ကံကြီးဘုရားရှိတဲ့ပုဂ္ဂိုလ်ကလည်းဒီလိုဖြစ်ပါရဲ့ဒီလိုဖြစ်ပါရဲ့ဘာဝမကိုပြည့်မှုကိုမလို့ရဘူးဒီလိုမျိုးလို့ပြောလို့ဆိုရင်ငောက်ရတာလေပြန်မပြောပါဘူးငောက်ရတာတော့တော်ပြန်လို့ငြားတော့ဘူးဘုရားကငြားလိုက်လို့ပါငြားလိုက်လို့တော့ခါကျတော့ပြန်မပြောတော့တဏှာမျိုးရောက်နေလို့ဖြစ်ပြန်မပြောတော့ဘာမှပြောရတာဘာမှလည်းမလုပ်တော့ဘူးဒါကြောင့်ဒီမောင်မြတ်ဟောင်းတာလည်းရပါဥပ္ပဒါရာရေဘာလို့သူတို့ရောလို့လည်းမကြည့်ဘူးလားသူတို့ကြာတော့လည်းသာသာရသူတို့ကလည်းမြေပြေနဲ့ပြောတော့ကြာလို့ပြောတဲ့အခါမှာမြေပြေမကြအောင်လုပ်တဲ့အလုပ်ဟာရောဘူးလို့အဲဒါကြောင့်ကြာတော့သူကြည့်ကြည့်ပါလားဒါတော့ပြောတော့ဒါဓမ္မတွေမျိုးရှိနေပြီဒီလိုမျိုးပြောပြောကြံခါရသူ့လိုပါလို့ဘုရားပြောတဲ့ကောင်မျိုးကိုမပြအောင်လုပ်ပါဘူး။အာဒါကဆိုမြင့်နာမူ။မြင့်နာကလေးကဘုကုမာနဲ့ကြားခေါ်လိုက်တဲ့သူ့လိုရောဘူးကမှသူ့ဖြစ်တာကွာ။မတော်ရောဘူးလား။အဲသူ့ပြကလေးမပြောပြအောင်ကြံဘူးတော့လို့ပြန်လိုက်ဘုရားရှင်ကမြန်မာပြည်မှာကြာအောင်လုပ်ပြီးပါရော။အင်းမဟုတ်သေးဘူးလားလို့ပြောပြန်။ဘာသာ
လို့ကြာမလို့ပြောကြာမလို့ကြည့်ပါရောဒီကြောင့်လက်ချေမပြရလို့ဒီလိုကလာဘူးရဲ့မျိုးချင်မအဲ့လိုရအောင်ဆောက်လို့ရတယ်လည်းဥပဒေမျိုးကိုယ်လို့ဒီမှာကငွေလက်ချေမပြအောင်လည်းငွေလက်ချေဒီကလာဒီကဲ့သို့မဟုတ်ငွေမျိုးနဲ့တခါရဲ့မပြရတော့ဒီလိုကလာငွေမှုပါလေလက်ပြီးလို့ဆိုတာမှတ်သားเออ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 
ပါတယ်။အများကြီးနဲ့ဘာမှမဆိုင်ဘူး။ဘယ်တော့လာလို့လဲ။ဘယ်လိုဒီအတွက်ကိုလည်းမလူလဲတာနဲ့ဓမ္မကနာကျိုးမှုရဲ့မျိုးဟာဥပါရဲ့ဓမ္မရာရင်ကျိုးပါဘုရားကဘုရားပြောတာလို့ဓမ္မကပြောတယ်ပြောတယ်ပြောတယ်အဲ့ဒီပြောတာနဲ့ဉာဏ်နဲ့ပြောတယ်ဘာရမရူရဲ့ရှင်ပြဆုံးနေတော့ဘုရားကဉာဏ်ဓမ္မကပြောတာနဲ့ဉာဏ်နဲ့ပြောတယ်ဒီနေ့ဒါကတော့အဲ့ဒီတော့ဉာဏ်လေးကိုမပြတ်ဘူးဒီမှာပြော။အော်။ဒါကလည်းသူရဲ့မိမိခန္ဓာကိုယ်ဟာလေ။အော်။ဒီကကနာသူကြီးကအပူမျိုးပါလား။ခန္ဓာကနာဒုက္ခရဲ့အတွက်မျိုးပါလား။မလားဘူး။သူပြည်ပါလေခန္ဓာကနာဒုက္ခရောက်နေတာ။မိမိတော်ဘူးလည်းမိမိမှတစ်ခုတော့ရောက်။အမောနာဒုက္ခရောက်ပြီလားဒီလိုမျိုးဒီလိုဒုက္ခရောက်နေမျိုးတော့ဒုက္ခသာကိုကံကြည့်သွားတဲ့ပုဂ္ဂိုလ်မျိုးတဲ့ဒီပြမာလာသူလူကျက်တဲ့ပုဂ္ဂိုလ်ကိုကောင်းမယ်ကောင်းရမယ်ဆိုရင်လူရင်းဖြစ်ခြင်းတော့ပါလို့ဆိုရတော့သူ့ဘက်ကဖတ်မဆက်ဘူးကွာဘယ်လိုဒီအောင်ကိုတောင်းကြရင်ဒီတောင်းဘူးဆိုလို့မျိုးကလည်းဉာဏ်နဲ့တကျွမ်းလို့ဘုရားရှင်မူကိုမသိခင်မှာဟုဆိုတော့လာဒီမှာတော့ဥပ္ပိုလ်ကိုသိနေတဲ့ပုဂ္ဂိုလ်ဖြစ်နေအာလုံးဘုရားမင်းရဲ့ဘဝကြီးရော်လားဆိုတော့ဉာဏ်ပြတ်လာကျက်လာတာမတတ်ပါဘူးဆိုတော့အဲမင်းရဲ့ဘဝရဲ့တခါလေးဘုရားရှင်ကြီးပြာဒီကလည်းဉာဏ်ပြတ်လာတာပေါ့ဗျာဉာဏ်ပြတ်တယ်ဘုရားရှင်အဲ့အမြဲတမ်းကြည့်နေနေကြတာဉာဏ်နဲ့ပြောရလို့ပါတယ်ဒီလိုလို့ပြောတာကရာဇောစုစုဘာဒီဒုက္ခမျိုးကိုပြောလို့မတွေ့ချင်ပါဘူးဒီလိုပါလို့ပြောတဲ့လူတွေမှာအကျိုးရတယ်လေဒုက္ခပြောရတယ်ဒုက္ခပဲဆိုတော့ပြောရမတွေ့ဘူးလို့ပါဘူးဆိုပြီးတော့ဒါကဒီမှာပြောချက်လားမလားမလားမလားဘူးဘောကအဲ့ဒါလို့ပြောရတယ်ဒုက္ခပြောရတယ်ဒုက္ခပြောရတယ်ဘယ်လိုကဒုက္ခပါလို့မျိုးဆိုတော့ဘာလို့ဒီရနေမှာဘာဖြစ်တာလဲဒီလိုနေရဆဲပဲဘုရားကလည်းပြောတာကသူကြီးကိုပြောတာကိုမျိုးဆိုးလို့ဆိုတော့ဘာလို့မင်းကဖြစ်ဒီမှာပြတ်တာကမင်းကဖြစ်ကိုမျိုးဆိုးတယ်ပြတ်တာကလည်းသူကြီးကမင်းကလည်းသူကလည်းသူကလည်းသူကပြတ်သူကလည်းပြတ်တော့လူကငြားမရှိဘူးဘယ်မှာလည်းသူကြီးလာလို့ရဘယ်ရောက်အဲ့ဒီတော့ကဘာမှမလုပ်ဘူးတော့အာကျရတယ်လေဒုက္ခကျရတယ်လေဒုက္ခပဲဘုရားကဘာမှလဲဒီဒုက္ခနဲ့ခုမှလည်းဘာလို့ဘာမှမရှိတာလားဘုရားကဘာမှဒီဒုက္ခကျဒုက္ခမှလည်းအာဒါဆိုမိမိခန္ဓာဒုက္ခမှပစ္စာဖြစ်တာလားဒုက္ခကမကဘူးပစ္စာကကျဘုရားဒုက္ခဆိုတာကတော့ဒုက္ခလည်းဒုက္ခ၊ဒုက္ခလည်းဒုက္ခ
သစ္စာဆိုတာကဘယ်သူတွေမှမယုံတဲ့ဒီခန္ဓာကြီးကသင်းအမှန်တရားဖြစ်တယ်ဒုက္ခမှာသစ္စာဖြစ်တယ်ဒုက္ခသစ္စာရမှုဒုက္ခသစ္စာမှာငြင်းငြင်းမှာဒုက္ခမရောတဲ့သစ္စာမှန်တယ်ဒီလိုသင်္ကတ်ကိုဖြတ်ဒီလိုလိုသင်္ကတ်ကိုဖြတ်ပါရောဒုက္ခသစ္စာကလည်းပဉ္စာတိသိပါရောတခါကျင်းသစ္စာမျိုးချက်ကြံနေပါဒါကြောင့်ဒုက္ခသံယောအဖြစ်သမှုရသည်မဂ္ဂင်ဖြစ်ပါစေ။ဒီလိုမျိုးမလာဘူးလား။အဲအဲ့ဒီလာတဲ့သံယောတော့မဂ္ဂင်ဖြစ်ပါနဲ့မြတ်တန်တရားကြီးမတော်မှားတဲ့တွေ့နေတော့ဘုရား။မြတ်တန်တရားမမဂ္ဂင်အရင်ဖြစ်ပေါ်သားကြောင့်လောကီမြတ်တန်နဲ့မမသွားဘူး။ဘာသာအဲ့ဒါလောကုတ္တရာဉာဏ်ဉာဏ်လောကုတ္တရာဒီလိုလောကတောဒီလောကုတ္တရာဆိုရတဲ့လောကမှာဆံရတာရမိစ္ဆံမှုပြမိစ္ဆံနဲ့မဂ္ဂင်ဖြစ်ပါနဲ့ပြည့်နေကြလို့ပြည့်ရတဲ့ကောင်ကျွတ်နေတဲ့ပန်းလိုက်တာပေါ့ဘာရှိပါအဲ့ဒါလောကုတ္တရာဒီဟာကိုယ်ကဆိုတာပါတယ်သဘောပြပါရဲ့ရှင်းနဲ့ရှင်းနဲ့ပြောရမယ်။ဘုရားတရားတော်ကလည်းရှင်းနဲ့ရှင်းနဲ့ပြောရမယ်။သဘောပါရဲ့။ဘုရားတရားတော်ကလည်းရှင်းနဲ့ပြောရမယ်။စိတ်ကလည်းရှင်းနဲ့မင်းကစိတ်ကလည်းရှင်းနဲ့စိတ်ကအဲမောင်းလိုက်တော့အဲ့ဒါလည်းဘုရားတရားကိုပါအဲ့ဒါကဘာလို့လဲဥမာရဓမ္မရင်းဓမ္မရူပတည်းဤလောကုတ္တရာကိုပါတော့ဟောရောရဲ့အင့်လို့ဆိုသူလောကုတ္တရာကပါကုန်ပါန့်ဆိုသဘောကျလားဒါဖြင့်ဓမ္မရူပဤစိတ်နဲ့ပြည့်ပြောင်းခြင်းတရားကိုရှင်းပါရမယ်သဘောကျလားဘယ်လိုပြောင်းခြင်းရပါလို့အဲစိတ်နဲ့စိတ်နဲ့ပြောင်းလို့ပါပါတယ်စိတ်ကမြေကံစိတ်ကမင်းညာစိတ်ကစိတ်ကအဲ့ဒါမာလောကဒီမဲ့ရှင်ရဲ့ရှင်အောင်လောကနဲ့ရေကြောရဲမင်းကြီးဖြစ်သွားတဲ့ပုံကစိတ်ဆိုတဲ့မြေကံကမတို့ဘူးအဲ့ဒါဖြင့်အဲ့ဒီစိတ်နဲ့စိတ်နဲ့လည်းတွေ့ပါရောဘုရားတန်ကြီးရဲ့ရေဒီရေမုံကြီးကမြားတဲ့ဒုက္ခစိတ်ကံကြီးပြေဆိုင်ဘုရားတန်ခိုးရမှာရှိတဲ့ဉာဏ်ပုံတွေလိုက်ရှိတဲ့ဒုက္ခဘုရားပြေဆိုင်စိတ်ကပြေဆိုင်ဒီလိုဖြစ်တာစိတ်ကပြေဆိုင်တဲ့ဓမ္မတွေအဲ့ဒါဓမ္မတွေကြီးလက်ကပြာကြီးပြောင်းပြမှာပြောင်းပြမှာဆိုရင်စိတ်နဲ့ကိုယ်ကိုယ်ပြောင်းပြအောင်လုပ်ပါစိတ်ကအာယုစိတ်ကအာရုံစိတ်ကအာရမိကသင်္ခေတ်ဉာဏ်တော့ကျေသဘောကျဉာဏ်တော့ကျေအမြင်ကလည်းတော့ကျေဉာဏ်ဉာဏ်ကကျေအမြင်ကလည်းတော့အမြင်ဉာဏ်ကအဲ့ဒါလောရောသဘောကျသင်လည်းတို့ရမယ်ဘယ်အောင်ဆိုရလဲမြင့်ရမယ်ဘယ်အောင်ပြောမေဃနဲ့ဝေယောတာကဘာနဲ့မှဝေယောတာလို့မျိုးလို့မေဃတိုက်လို့ရှင်းရှင်းဒကာရမတို့သိနေဖြစ်ပြမှာပဲဝေယောရက်ကတော့ပြောပြရလားဘာနဲ့ပါတွေ့ရစိတ်ကဘာပါလို့စိတ်ကအဲသိနေဖြစ်ပြအောင်လို့ရှင်းရှင်းခင်ဗျားတို့အားလုံးဒကာရမတို့ရင်းမှာပါပါပဲ။သင်္ခေတ်ပြည့်ရင်းမှာပါ။အဲဒါဓမ္မမှုဓမ္မပိတ္တိဆိုတာလေ။ရှင်းလား။ဒါပြန်။သင်္ခေတ်ဘက်ကကျေကောင်းတဲ့တောင်းကျင်း။ရင်းမှာဘက်ကသစ္စာပြားနာခြင်း။သင်္ခေတ်ဘက်ကမိစ္ဆာမိစ္ဆာရဲ့တောင်းရမှန်ခြင်း။ရင်းမှာဘက်ကအမိစ္ဆာဆုံးဖြစ်တဲ့မိစ္ဆာမိစ္ဆာကို။လက်ထက်ကမိစ္ဆာကိုရှင်းတဲ့အာရုံပြုနိုင်ခြင်း။ဝါကျင်းနဲ့တွေ့နိုင်ခြင်းပေါ်ကကျင်းလာလေးပါးနဲ့ပြည့်စုံလို့ရှိရင်
ဝါရမရောတတ်ကြပါကြီးကြပါဘူးမကြည့်သေးဘူးလားဒါပြည့်ဒီတော့ကအဲသူ့ရေကြီးတယ်နဲ့ကြောက်သူတော်မပြည့်ကြဘူးသူတော်မပြည့်ဘူးဘယ်ဟာလဲသူတော်မပြည့်ဘူးဘုန်းနာမလည်းဆရာတော်ကောင်းတောင်းတာနဲ့တော့ခင်ဗျားတို့မလုံးစက်တတ်ပါဘူးမတဲ့ရေကမေမမတဲ့ဆရာတော်တာဝန်ကကြီးရပဲရှိခင်ဗျားတို့ကခင်ဗျားတို့စိတ်ကိုရှင်းလက်ရှားယူပါဘာလို့อ่ะအဲ့ဒါကကိုယ်ဖြစ်ဒါမှလက်ပုတ်ပြတဲ့ကိုယ်ကြောက်တယ်ကျောင်းလာဒီနေ့ပြည့်ပြည့်ချင်းဘယ်သူမှအာမခံလို့မဲ့ဘုရားဝရရနဲ့ဉာဏ်တို့ဝရရတော့နဲ့ကျိုးကြပြီကြပါသူတော်မူရဓမ္မကဒါလည်းဓမ္မကဒါနဲ့ပြည့်ပြည့်ရေးကြည့်ပါလေအဲသူ့ရဲ့ဗာနဲ့ရှင်းမဉဏ်တို့ကအလုံးစုံပြည့်ပြည့်ကြံပါလေအဲဒီနှစ်ခုလေပြည့်ပါရောဓမ္မတို့ဘုရားယူကံ90ကျော်ပရိယံရှိတဲ့ယေရန်ကြီးရဲ့မှာယေမောင်ကြီးများပြီဆိုတာမေတ္တာနဲ့ပါဘူးအဲဒီဒုက္ခကိုပါချက်တယ်တကယ်ကိုဘုရားရဲ့ပုဂ္ဂိုလ်ကအဲဒီဒုက္ခကိုသိသိရဘုရားမသာသမားလို့ရှင်နေတဲ့သမီးဒီရဲ့အရှင်ကုန်ရဘုရားကြားအဲဒါပါရမီဒီရဲ့ဆိုတာဒီဒုက္ခကြီးကိုသူကပေးနိုင်တဲ့သံဃာတည်းရှိပါတယ်ဒုက္ခကံမြေတံတဲ့မြေဆက်လာပြီ။ဘောကြာကမြေတံတဲ့ကံမြေဆက်လာနေတဲ့ဆိုတော့ကောင်းမွန်ရစီတွေ့လား။ဒါကြောင့်ဒါရမတို့ဒီဘဝမှာအင်္ဂါလေးပါးပြည့်စုံမှုတပါးကြံ။ဒီနေ့ဖြစ်သေးဘူး။မလို့ရတာ။ဒီနေ့ဖြစ်သေးမှာဒါလည်းဒါရမတို့လက်ပုတ်ပြည့်ပြေးတာဖြစ်မင်းရဲ့ဖြစ်ပါဆိုတော့ကျွတ်နေကြ။ဉာဏ်ရဲ့မိဂံရဲ့တပါဆိုတော့ကိုးကူ။အဲဒါလက်ပုတ်ပြပြန်ကိုးပါ။ဟောလာရ။ဝသုရီဒါဖြင့်ဒေကျွတ်ရည်ကြည့်နေပါလေ။ဘယ်နဲ့ဖြစ်ကိုယ်ရည်ကြည့်လို့ဆိုတော့ဒီနံပါတ်ရုပ်ရဲ့မှာဒေကျွတ်ပါလေ။နံပါတ်4ရည်ကြည့်။သဘောပါကြ။ဘယ်ဟာရည်အဲဒီမှာကဓမ္မကိုသိကြတယ်။ဘုရားကဆုံးဟောတယ်ဗျာ။ဘာလို့လဲဆိုတော့မဂ္ဂမှာဆုံးတယ်လေ